ငိုပါနဲ့ငိုပါနဲ့နော်ဘယ်နေရာပဲရောက်ဘာလို့ပဲမြင်နေမြို့ကိုပဲတတိယနဲ့သူရှောက်ဝင်လာငိုပါနဲ့နော်တတိယရဲဆိုလဲအောက်အေးသိခဲ့မနေပဲနွမ်းနဲ့ကြောင်လမ်းပြောလေတတိယရဲဆိုရင်လာခိုးဝေးပဲကြည့်မနေနဲ့ခဏတည်းဝင်တွေ့သွားပေါ့ဘာလို့တမရှိတာမလုပ်မိရလဲဟုတ်ဘူးလေမျိုးရှိနေမှနေအောင်လုပ်တာမဟုတ်ဘူးမျိုးစကားကိုလေးတန်ဖိုးထားတာမျိုးတော့ရှက်ပြမှာဆိုလို့သူကမြအနှောင့်အယှက်ဖြစ်ပါတယ်လို့ပြောမိလို့လေကျမရောရှင်ကိုလွမ်းနေမယ်ကျမရှော့တတိယနေမယ်လို့ရှင်မထင်မိဘူးလားချစ်ခဲ့ဘူးဆိုရင်တိတ်ကောင်းမှာပဲအခုစီမှာကြားချုံတော့အဲ့ဒါအခုကြောင့်ပဲအခုမချစ်ပဲလေစမ်းမနေနိုင်တော့ဘူးငိုပါနဲ့နော်ငိုပါနဲ့လူတွေဒီဟာပဲရဘာဒီဝဲမြင်မျိုးဝဲတတိယအဲ့ရှောက်ဝဲနေပြီလားတတိယရဲဆိုလဲအောက်အေးသိခဲ့ပြီးမနေနဲ့လေကျမကိုလွမ်းတဲ့အကြောင်းလမ်းပြောပေါ့တတိယရဲဆိုရင်လာခိုးပြီးပဲကြည့်မနေနဲ့လေခဏပြည့်ဝင်တွေ့သွားလို့ရတာပဲဘာလို့ကျမရှင်တာမလုပ်နေရလဲဟုတ်ဘူးလေရှင်တော်လို့တော့မဟုတ်တာမျိုးစကားကိုတန်ဖိုးထားလေးထားတာလေပြောမနှောက်ဆက်ချင်ဘသူကငါနှောက်ဆက်နေတယ်လို့ပြောမိလို့လေကျမရောရှင်ကိုတတိယနေမယ်လို့မထင်မိဘူးလားကျမတွေ့ချင်နေလိမ့်မယ်လို့ရှင်မထင်ထားမိဘူးလားကျမလေလူပဝင်ချစ်ဂုံတိတ်ခါစီကန်တို့တက်မုံတာပဲအဲ့ဒါရရှိမနေခဲ့ဘူးဆိုကျမပြောတဲ့ဘောမှာကျမနေချင်သလိုကျမနေပလိုက်ချင်တော့ရင်တာအခုလေကျမမပြောလဲဟုတ်တယ်တမ်းမှာကြောက်ဆောင်နေရတယ်ကျမဘောစောက်နေရမယ်ဒါရောက်ဘာလို့ဝယ်လာတာလဲချစ်ခဲ့လို့ဆိုတိတ်ကောင်းအခုတော့ကျမနဲ့လုံးလာမယ်ကျမမလို့ဆက်နိုင်တော့အချမ်းနဲ့ကုန်တဲ့ခါကျကျမပြအရင်ပြနေတာ